ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်24ရက်8လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအနိစ္စဝတ္တသင်္ခါရာရှင်းပြပုံဒိဋ္ဌိဖြုတ်တရားတော်ကံကိုရကျင်ကြပါမူကားတဲ့ဒိဋ္ဌိခွာဖို့ပဲရည်ကြည့်တယ်ဆိုတာဘယ်ကမစိုးမှတ်တာလဲမှန်ပါဗျာပထမနိဗ္ဗာန်ရကျင်ဒိဋ္ဌိခွာဖို့ရည်ကြည့်ပါဗျာဒိဋ္ဌိခွာဖို့ပဲဒါကြောင့်ဒိဋ္ဌိနိရောဓနိဗ္ဗာန်လို့ဆိုရက်စားဒိဋ္ဌိနိရောဓဒိဋ္ဌိချုပ်ခြင်းသည်နိဗ္ဗာန်ပထမနိဗ္ဗာန်မည်သည်ဟောတိဖြစ်လို့ဆိုတော့ရကျေးဇူးပဲလေးပါးတကားပိတ်တဲ့နိဗ္ဗာန်ဒီကားလို့ဆင်ဖြင့်ဘာမှလုပ်ဖို့ဘယ်တော့အရေးမကြီးပါဘူးဒိဋ္ဌိခွာဖို့အရေးကြီးတယ်။မှန်ပါဗျာ။တောင်းပြီးဒိဋ္ဌိခွာဖို့ဆိုတာတရားဓမ္မကိုဘာမှခင်ဗျားတို့သိတော့ကတရားပါးကရောက်ပြီးတကားလားမနေနဲ့အပေလေးပါးတကားပိတ်ခြင်းလို့ရှင်ဖြင့်သေတဲ့ပြိပိရင်နေတဲ့အခါကိုသိဖို့အရေးကြီးမှန်ပါဗျာတည်တဲ့အခါသိဖို့အရေးကြီးမှန်ပါဗျာဒီကြားတဲ့ဘာတွေဖြစ်နေလဲဆိုတာသိဖို့အရေးကြီးမှန်ပါဗျာဒီဆုံးရက်သိရင်ဒိဋ္ဌိကွာပါတယ်မှန်ပါဗျာဒါဖြင့်ဒိဋ္ဌိကွာနေနေဒီကိုယနေ့တစ်မျိုးတစ်ပုံပဲတရားဓမ္မတွေဘုရားခင်ဟောတာပြောနိုင်မယ်လို့ဆိုတာမှတ်တာကိုမှန်ပါဗျာရဟမရေကံကောင်းကြောင်းဖြင့်ဒီကလာလူဘဝရလာကြတယ်ဆိုတဲ့ဥစ္စာသိကြပါဘူးလူဘဝဆိုတာအပြောလူဘဝရတာကအမိဝန်ကောင်းနဲ့မှဇာတိပရိစ္ဆေရပါတယ်ရတာကဘာပါလဲအဲဇာတိဆိုတဲ့ဇာတိရတာပါပဲဇာတိခန္ဓာ၅ပါးရတာပါပဲဒီထဲမှာလေယောက်ျားမင်းကပါကလားပါပါဘုရား။ဩရုံးကလေယောက်ျားမင်းကသာသမိရှင်ညာကမပါဘူးဇာတိခန္ဓာ၅ပါးပဲပါတယ်လို့ဆိုတာအစကဒိဋ္ဌိခွာနေတာလို့မှတ်လိုက်တာ။မှန်ပါဘုရား။ငါဘယ်ခွာနေ?မှန်ပါဘုရား။အစကဒိဋ္ဌိခွာနေတယ်လို့ဘုန်းကြီးတရားဓမ္မတွေမှတ်ထားလိုက်တော့ဩအစကကလေးကယောက်ျားမင်းကငါသူတပါးမပါပါကလားလို့မှတ်လိုက်တယ်။မှန်ပါဗျာ။ဇာတိစရာခန္ဓာဘယ်နှပါးပါလဲ။မှန်ပါဗျာ။ဩခန္ဓာ၅ပါး။ယုံနာ၅ပါးပေါင်းလိုက်နော်။မှန်ပါဗျာ။ကောင်းပြီဒါပြန်ဆော့တဲ့ယောက်ျားမင်းကသာသမိဆိုတာမပါပါဘူး။မှန်ပါဗျာ။ဒီတစ်ခါဒီဇာတိရတဲ့ပုဂ္ဂိုလ်ဒီမရဏဆိုတာသူရှေ့ကျုပ်ပြီးသွားနေတဲ့တဘောပဲဆိုတာတရားဓမ္မတွေညင်းလို့မလွတ်တော့ဇာတိရတဲ့ပုဂ္ဂိုလ်မရဏသွားရသွားတယ်ဒါပြန်မရဏဆိုတာတဲ့ယုံ난ဓမ္မတို့ဤချုပ်ပြုတ်ပြည့်စည်တာကိုမရဏခေါ်တာပဲယုံ난ခန္ဓာတွေသွားပါပါဩဒါပြန်ဒီထဲမှာယောက်ျားတွေမိန်းမတွေမပါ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 ဗျာပါသေးပါပါဗျာဒီကမှာလေယောက်ျားသေးမိန်းမသေးဆိုတာမပါဘူးလို့ရှင်းရှင်းမှတ်ထားပါဗျာဒါပြန်အစားကလေယောက်ျားမိန်းမမပါခဲ့ပါအဆုံးကြပြန်လားပါပါဗျာဒါပြန်အလယ်ချုပ်နေတာပဲပါပါဗျာပေါ်ပေါ်ဘူးဆင်းတကယ်ကျော်ပဲချုပ်နေတာပါပါဗျာဟောအလယ်ချုပ်ကြံ့ကြံ့ဖာမှန်ခင်ဗျားတို့အစရလည်းရှင်းတာသုံးလည်းရှင်းတာအလေကြမှာခမည်းတော်ကရုပ်ပြီးတကားလာနေတဲ့တွေ့တက္ကရာတိကြီးပေါ်ပေါက်လာတယ်။မှန်ပါဗျာ။ငင်းတရားဓမ္မတို့အစရလည်းဘယ်နဲ့တော့ရှင်းပါပဲယုံနာနှစ်ပါးခန္ဓာ၅ပါးပဲသာတိဆိုတာမှန်ပါဗျာ။မရဏဆိုရယ်ယုံနာဓမ္မခန္ဓာ၅ပါးတွေချုပ်ပြုတ်ပြည့်စည်တာကိုမရဏလို့ခေါ်ပါတယ်။မှန်ပါဗျာ။ဒီထဲနဲ့ငါတို့ဘာယောက်ျားမင်းမပါလေ။ဟောတယ်ဗျာစကားလည်းမပါဆုံးမလည်းမပါ။အလဲမှာတို့ဝင်ချုပ်နေတာကိုအလဲကြောင့်တို့ဖဲ့နေတာကိုဆိုတာသိကြပြီ
ဘောအလဲမှာခဲ့နေတာပေါ်ကြပေါ်ပါဘုရားစဉ်းစားပါစဉ်းစားပါဒကာဓမ္မတို့ဒီနေ့သောတာပန်တရားတေကိဝဆာနဲ့ဒကာဓမ္မတွေပြပါလိမ့်မယ်သေသေးချာချာဂိမ်းဆိုင်ပြီးနားထောင်ကြပါနော်ဘုရားခန္ဓာတိဆိုတဲ့ခန္ဓာ၅ပါးယုံနာတရားတိုင်းလဲယောက်ျားမင်းမငါသူတော်ပါခဲ့ပါဘုရားမပါဘူးမပါဘူးဒီဇာတိရှိတဲ့ဘုရားဇာတိရှိတဲ့ဘုရားမရဏကိုရှေးရှုနေတဲ့အတွက်မရဏဆိုတဲ့သေမှုကိစ္စဂျုံများတော့လေခန္ဓာငါးပါးယုံနာတရားတွေချုပ်ပြောက်သွားတာလို့ဆိုတာမှန်ပါဘူးခန္ဓာငါးပါးယုံနာတရားတွေချုပ်ပြောက်သွားတာဘာခေါ်ကြမှန်ပါဘူးဩအစကလည်းမပါငါသူဘာရဲ့ကြမ်းမိမ့်မှာမှန်ပါဘူးအဆုံးမှာလေမှန်ပါဘူးငါသူဘာရဲ့ကြမ်းမိမ့်မှာလေမှန်ပါဘူးအော်ဒါကြောင့်ဒကာကြီးတို့ဒကာသစ်တို့မှားတယ်လို့အလင်ရှုပ်နေကြတာမှန်ပါဗျာဘယ်ရှုပ်လဲအလင်ရှုပ်ပါဗျာအလင်မှာတက္ကရာတိကြီးဝင်ရောက်မှန်ပါဗျာကောင်းပြီဒါပြန်အလင်လည်းရှင်းပေးပါဦးမယ်မှန်ပါဗျာအလင်နဲ့ငါသူတို့ရဲ့ကြမ်းမိမ့်မှာမပါပါဘူးမှန်ပါဗျာငယ်အလင်မှာလည်းမပါတာကအလင်မှာ၆ဓာတ်ရှိတယ်လို့မှတ်ရမယ်မှန်ပါဗျာမျက်စိနာနာကောင်းလျာမျက်စိမှာပေါ်တဲ့စိတ်ပြိဋ္ဌာန်မှုပါနားမှာပေါ်တဲ့စိတ်နှာခေါင်းမှာပေါ်တဲ့စိတ်အင်းလျာမှာပေါ်တဲ့စိတ်အေးကိုယ်မှာပေါ်တဲ့ပြိဋ္ဌာန်မှုပါမနောထဲမှာပေါ်တဲ့ပြိဋ္ဌာန်မှုပါပြိဋ္ဌာန်မှုပါဘယ်နှမျိုးပါ6မျိုးအဲ့ဒီ6မျိုးကိုလည်းတစ်မျိုးပြလိုက်ရင်သိပါတယ်တမျိုးပြလိုက်တဲ့အခါကျလိုက်ချင်းလေဒကာဓမ္မတို့ငါသူတော်ရဲ့ကြာမင်းမမပါဘူးဆိုတာအလယ်မှာလဲရှင်းပါလိမ့်မယ်မှန်ပါဗျာအလယ်မှာ၆ဓာတ်အဲ့ဒါနဲ့ဖြစ်နေတယ်မှန်ပါဗျာအလယ်မှာ၆ဓာတ်အဲ့ဒါနဲ့ဖြစ်နေတယ်အလယ်ပတ်နဲ့ဖြစ်နေတယ်ဆိုတာကိုသိလိုက်မှန်ပါဗျာပုံစံချမပြခင်ဒကာဓမ္မတို့တစ်ခါတည်းကျတော့ဉာဏ်လုံးပေါက်ကနေပြီးဒီကရမှန်မြင်ခဲ့တယ်ကလာတော့နာပါပါဗျာနောက်တော့ကနေလေးကလည်းငားချားခဲ့တယ်နာပါပါဗျာအလယ်မှာပူဖောက်ကြတယ်နာပါပါဗျာဘယ်မှာပူဖောက်ပါလဲနာပါပါဗျာသုတိမှာလည်းရှင်းသာနာပါပါဗျာပြိတိအလာမှာရှင်းပါပါဗျာအလယ်ကျမှာပဲငားမြင်ခဲ့တယ်နာပါပါငားချားခဲ့တယ်နာပါပါငါ့ကိုနမ်းကြည့်ခဲ့သေးတယ်နာပါပါငါ့ကိုစားကြည့်ခဲ့သေးတယ်နာပါပါငါ့ကိုဝိတ်ကြည့်ခဲ့သေးတယ်။ငါ့ကိုကြံတွေးကြည့်ခဲ့သေးတယ်။ဘာလို့ပြောပါ။အလယ်မှာပြိဿသမုပ္ပါ6မျိုးရှိတယ်။အဲ့ဒီ6မျိုးကိုမကွဲပြားတာနဲ့တက္ကရာဒိဋ္ဌိလာတာ။ဒါသဘောပါတယ်ကဓမ္မတို့သေချာနဲ့တော့မှာအလယ်မှာရှုပ်နေတယ်စရံပေါ်သေးဘူး။နာမည်ခဲ့တယ်ဆိုတော့ဉာဏ်လုံးစပြိဿသမုပ္ပါတစ်ခုလုံးကိုငါလုပ်တာ။နာကြရတယ်ဆိုတော့နာပရိစ္ဆသမုပ္ပါဒ်တစ်ခုလုံးမှန်ပါဘူး။နာကိုပဲနာချုပ်ကြည့်ခဲ့သေးတယ်ဒီငပိကောင်းနဲ့မကောင်းဘူးဆိုတာဟုတ်လား။နှကောင်းပရိစ္ဆသမုပ္ပါဒ်ကိုပါဖြစ်ပြန်။မှန်ပါဘူး။နာစားခဲ့ပါတယ်။နာစားလို့တော့မကူဝနေပါပြီသုပိတ္တကာလ။သာသိကနေပိတ္တကာလတစ်ခုလုံးကိုနာစွဲလိုက်။မှန်ပါဘူး။ဒီလိုဒီကိစ္စနာဆိုင်ကြည့်ခဲ့ပါသေးတယ်ဆိုပြီးကာယတော်ရကနေပြိတ္တကလာဒကာတိတုပြိစ္ဆာသမုပ္ပါလာလိုက်မှန်ပါဘူးအဲ့ဒီလာတာပြိစ္ဆာသမုပ္ပါလို့မသိတာနဲ့ခန္ဓာတွေတားဖြစ်နေတယ်မသိတာနဲ့ပဲတက္ကရာရိစလာမှန်ပါဘူးရှင်းလားမှန်ပါဘူးကိုယ်ကိုယ်ကြံခဲ့တွေးခဲ့ပါတယ်ဆိုတော့ကြံလုံးကိုကိုယ်ထင်တာနဲ့ပဲငါထင်တာနဲ့ပဲပြိစ္ဆာသမုပ္ပါပေါ်လာဘောလာလာအဲ့ဒီဆိုပြိဿမုပ္ပါလုံးမသိတာနဲ့ငါ့ကြံလုံးငါ့စီလုံးဖြစ်လာတယ်။မှန်ပါဗျာ။ဒါဖြင့်ဒကာဓမ္မတို့တက္ကရာရိဒီဟာအစကလည်းမပါခဲ့အဆုံးမှလည်းမပါအလယ်မှာရှုပ်နေတယ်ဆိုတာပေါ်ပြီ။မှန်ပါဗျာ။အင်းဘယ်မှာရှုပ်နေလဲ။ဇေယကြဲ့ဒီနေ့တရားနေရာကြဲ့ဒကာဓမ္မတို့။အော်တို့ဒိဋ္ဌိမပြည့်ရင်နိဗ္ဗာန်မရဘူးဆိုတော့ဒိဋ္ဌိကတို့တွေကလည်းဆိုရင်လူများမြောက်တဲ့အချိန်မှာဆရာသမားနဲ့မတွေ့ပြီးဆုံးမဖြစ်ရင်ဒိဋ္ဌိရှုပ်တော့တာပဲဆိုတော့ဆရာပြန်ဥလာဘူးပေါ်ပါရဲ့ပေါ်ပါပါ
သဘောကျကြ။ကျပါပါဘုရား။ကောင်းပြီဒါရင်ဘုန်းကြီးတို့ဒကာဓမ္မတွေဘယ်မှာသက်္ကာရိဖြစ်ပါလိမ့်မလို့ဆိုတော့ပြိဋ္ဌိနေတုံးလည်းမဖြစ်ပါဘူးခင်ဗျာ။သေကံနည်းလည်းမဖြစ်ပါဘူး။သေတဲ့စိတ်မှလည်းမဖြစ်ပါဘူးခင်ဗျာ။ဘယ်မှာဖြစ်နေတုံးဆိုတော့လူလားမြောက်တဲ့အချိန်မှာဖြစ်ပါတယ်။ဘယ်လိုမှတ်ကြ။ဩဒါရင်ခင်ဗျားတို့လူလားမြောက်တာကဖြစ်ရင်အပေသွားဖို့ပါပဲ။လူလားမြောက်တာကအပေသွားဖို့ပါခင်ဗျာ။တကယ်ကျွဲ့ဥမာရင်မှားတာမှားပါဘူးမှလူလားမြောက်ရင်ပဲသွားရမလားမှားပါဘူးလူလားမြောက်ရင်အဲ့ဒါပါအမလေးလူလားမြောက်မှာကြောက်ရရရှိပါလားကြောက်ရပါဘူးတကယ်ကြောက်တဲ့စိတ်သေးကဖြင့်ဘယ်တော့လူလားမြောက်ပါမလို့သူတို့လိုဘုံမြင့်ရှင်ပြီးခါလာကြောက်ရင်ဆိုရင်သွားရင်ရောင်းရင်ဝယ်ကြလိုက်တာကိုကကလေးဖြစ်နေသလိုကျက်သေးတယ်တဲလူလားမြောက်ခင်ကြကြောက်ပါဘူးဘာဖြစ်ရင်လို့တော့ဆိုလို့ရှိရင်ဒိဋ္ဌိပွားရင်လို့အပေသွားကြံလို့ဆိုလို့ရှိရင်တော့ပါဘုရားဟောဒါပြန်မသိတဲ့ပုဂ္ဂိုလ်များလူလားမြောက်ရတယ်ဖြစ်ဟာဖြင့်ဒကာသိတဲဆိုးပါဘုရားမသိတဲ့ပုဂ္ဂိုလ်များလူလားမြောက်လာတာဘုရားဒီကံတရားနာလာကြတဲ့ဒကာရောဒကမရောဆိုလို့ပဲသမှုရိသစ္စာနဲ့ပြောလို့ရှိရင်လူလားမြောက်ပြီးသားကြီးပဲပါရင်များလူလားမြောက်နေကြတာတုံးဆိုတော့အပေသွားဖို့ခရီးရောက်နေကြတာဆရာမှန်ပါဗျာဘယ်နဲ့ဆိုကြအပေသွားဖို့ခရီးရောက်ပါဗျာတော်တော်သေးတယ်ခင်ဗျားတို့ဒီလားတရားနာပေါ်ရတယ်မှန်ပါဗျာတော်တော်သေးတယ်နင်မအလောင်းကသုတ်သံဟုတ်လားမှန်ပါဗျာအလောင်းကသုတ်သံကံကျူးဝိကအပေမှန်ပါဗျာအလောင်းကသုတ်သံကံကျူးဝိကအပေဒီလိုကြီးပွားနေတာလေလောင်ကကံကျိုးရအဲလူလားမြောက်ပြီးတယ်ပြီးတော့ဘေးကပုဂ္ဂိုလ်တွေအနေကြသေးတယ်ဒကာကျွေးရမှန်ပါဘူးငိုကြသေးတယ်တောက်ကကြီးသွားပေါ့မှန်ပါဘူးထုတ်သွားတော့ကျန်တယ်ကြီးသွားတယ်မှန်ပါဘူးရင်းနေလို့လားဖယ်သွားတာတော့ဖယ်သွားတယ်ရင်းနေလို့လားတောက်ကကြီးသွားတော့ပြောလိုက်သေးဒီသက်္ကာရီမကမကွာလို့ချင်းသွားပေါ့ပြောတာမမှားဘူးမှန်ပါဘူးကျန်မလားအဲဒါရင်ဘယ်ဒကာကြီးသွားတော့သက်္ကာရီကပြုတ်ခဲနဲ့လုံးလို့ရှိရင်ဒါသူဒီခဏရောက်ပြီးသွားမှာပဲသူပဲမသွားပဲအဲ့ဒါကြောင့်ဒကာဓမ္မတို့လူလားမြောက်တဲ့အချိန်မှာညာလားမြောက်ဖို့လည်းအရေးကြီးပါတယ်လူလားမြောက်တဲ့အချိန်မှာညာလားလားမြောက်ဖို့လည်းအရေးကြီးပါတယ်ဆိုတာပေါ်ကြခိုင်းကြတဲ့ဒီနေ့ဖြင့်ညာလားလားလူလာတဲ့အချိန်မှာညာလာလာလဲမြောက်လို့ရှိရင်ချင်းခင်ဗျားတို့ဘယ်လေးပါးတကားပြုပါ့မလဲ။ဘယ်ကြည့်ရပါဒကာဓမ္မတို့ပြိဋ္ဌိဉ္စေကဓမ္မလဲခန္ဓာ၅ပါး။မှန်ပါဗျာ။သုတိပြန်တော့လဲ။ခန္ဓာ၅ပါးထုတ်တာရှိတယ်။ပြိဋ္ဌိဉ္စေဓမ္မခန္ဓာ၅ပါးဖြစ်ကြ။သုတိကံတော့ခန္ဓာ၅ပါးဖြစ်ဆုံး။သဘောကျ။ပြိဋ္ဌိဉ္စေဓမ္မခန္ဓာ၅ပါးဖြစ်တာသုတိရောခန္ဓာ၅ပါးဖြစ်တာပြင်ဒီဘဝထုံးမှုနဲ့အလယ်မှာဘာနဲ့နေကြပါလိမ့်မတော်လို့မေးတော့မှရှင်းဩအရိယအလယ်နဲ့ဓာတ်နဲ့နေဖို့ပေါ့ဗျာအလယ်ဘာနဲ့နေကြအလယ်မှာခန္ဓာ၅ပါးနဲ့နေုံပဲအစရဘာနဲ့မွေးကြကြသုံးပါးနဲ့နေလုံးချုပ်ကြဒါပြန်အလယ်မှာပါနဲ့နေကြတော့တော်လားတော်တော့တော်လားဒကာကျွေးတော်တော့တော်လားအလယ်မှာလူလားယောက်တာမဟုတ်ဘူးအလယ်မှာခန္ဓာ၅ပါးအလယ်ပါနဲ့ဖြင်းဝါရ၆ပောက်ကလက်ဖြင်းနေတာသေးသေးချာချာနာကြပါဒကာဓမ္မကိုသေးသေးချာချာနာကြပါလို့တောင်းပန်တာစီပြောတဲ့ပုဂ္ဂိုလ်ကရှင်းအောင်ပြောပါရဲ့နားမလဲပါအလွန်ဆိုးရင်လို့ဒီတောင်းပန်ကြည့်ခဏခဏထွက်လာတယ်မှတ်ရပါဘာကြောင့်လို့ဆိုတော့ခင်ဗျားတို့ကဘယ်တော့မှမမှတ်မိတဲ့လူကိုနာမည်အဲအကဲခတ်နေရတယ်လို့ရှင်းဘယ်တော့မှမကြိုဘူးတဲ့လူကိုအကဲခတ်နေရတာနာမည်လည်းမမှတ်ဘူးလူရုပ်ပုံနဲ့မဖမ်းနိုင်ဖြစ်နေလို့သေသေးချာချာနာကြတော့တခါမှမတွေ့ဘူးတဲ့အလုပ်ဖြစ်နေမှန်ပါဘုရားရှင်းမလားတခါမှမ
အတုနေပြီးမတွေးဘူးဆိုတော့ဘုရားရင်ဖြစ်တယ်မှန်ပါပါအတုနေပြီးတော့မတွေးဘူးဘယ်လိုဖြစ်နေလဲတကယ်ကြောက်ပြောပြောဆုံးပါအတုနေပြီးမတွေးဘူးဆိုတော့ဒါကြောင့်ဆိုလို့ချင်းသုတ္တဝါရိယသာဘောဆိုတဲ့တဲ့တကယ်သိရဲ့အကြောင်းဉာဏ်များတဲ့ဆရာသမားကမကပ်မိတဲ့အတွက်တခါတက္ကရာဒိဋ္ဌိမင်းမှုသွားတော့အလယ်မှာဘယ်သူမင်းမှုလဲတက္ကရာဒိဋ္ဌိကျောက်ဆယ်ယူပါတော့ကျောက်ဆယ်ပါပေချာစဉ်းစားပါဒကာဓမ္မတို့ခင်ဗျားတို့မွေးတော့ငါလဲခန္ဓာငါးပါးသေတော့ခန္ဓာငါးပါးဆုံးအလယ်မှာကြတော့ခန္ဓာငါးပါးပြောက်ဟောဘယ်လိုမှန်းမှုနေလို့ပါလဲတို့ဟဲ့ငါသာတခါဒီမင်းမှုပြီမှန်ပါဘူးငါမြင်တယ်กว่าဆိုတော့ငါနားကြောင့်နေပါလေกว่าငါကိုယ်တိုင်ဝှက်ခဲ့ပါလေกว่าဘယ်ငါကြံစီမတည့်လားกว่าဟောတခါတော့မှဒီခက်လိုက်တဲ့ဖြစ်ချင်းတခါဒီမင်းမှုနေတဲ့ကိုကဒါကြိုအခက်ကြီးခက်ပြီပထမခေါ်ခဲ့ပါလေဒိဋ္ဌိနိရောဓနိဗ္ဗာန်ဆိုတော့တက္ကရာတိဆိုရင်နိဗ္ဗာန်ကိုပထမပါဗျာသူ့ကိုယ်ကကိုယ်အလယ်ပိုင်းမင်းမှုနေမင်းမှုနေတာကိုလေဒကာဓမ္မတွေကတော့ပြင်ပမယ်ရှင်းပမယ်ဆိုတဲ့ဥစ္စာလေတခါမှမတူဘူးတဲ့ပုဂ္ဂိုလ်ကိုမျက်စိမျက်နှာမမှိတ်ဘူးဖြင့်ကြားကိုမကြားဘူးတော့သူကမူမြဲတဲ့မူနေတာပဲမင်းကမှန်ပါဘူးရင်းနေတယ်ဒါပြန်အလုံးတရားဓမ္မတွေခင်ဗျားတို့ဒီသက်ဒီရွယ်တိုင်နဲ့ရောက်ပြီးကြလာလာကြတာလေဘုန်းကြီးများလည်းသိပါပြီမှန်ပါဘူးဘုရုမဲမှုပြီးကြလာဘုရုလောက်မှာလူလားမြောက်လာကြတယ်ဆိုတာကဲခတ်ပါဦးသက္ကာရဒိဋ္ဌိလက်အောက်မှာလူလားမြောက်လာမှန်ပါဘူးနားလိုက်တယ်နားလိုက်တဲ့ဖြစ်ချင်းတရားဓမ္မတွေနိဗ္ဗာန်ကပိတ်မဲ့အပေါ်ကဖွင့်မဲ့သက္ကာယဒိဋ္ဌိအောက်မှာလူလားမြောက်လာကြတဲ့ဥစ္စာလောက်သေဆိုးချည်ဖြစ်မရှိပါဘူးဗျာပေါ်ကြပေါ်ပါဗျာဒါကြောဒီကံကောင်းအကြောင်းသိနေတယ်ဆိုတော့ကိုယ့်ဟောဝန်ပါသမှာတော့ကံကောင်းအကြောင်းသိနေဆိုတာကိုယ့်ဟောဝန်ပါကြသံပါဘူးခင်ဗျားတို့ကိုယ်ပိုင်ဉာဏ်နဲ့ယောပဝန်းကျင်ခြေနေနဲ့ဖြင့်ဘုရင်ကလည်းသက္ကာရိဟိမုံမုံနေတာပဲဒီဘက်အိမ်ကောဩဒါဖြင့်ဘုရင်ရဲ့သေးတဲ့မသားလည်းဘယ်သွားပါလဲလို့အိုးအလောင်းကသုတ်တန်အကျိုးရကပဲသဘောကျဘုဒီဘက်အိမ်ကသေးတဲ့မသားလည်းဘယ်များကြွားချက်ပါဘယ်များသူ့ကြွားချက်ပါလိမ့်လို့မင်းအလောင်းကတော့သုတ်တန်ပဲလူကအဲကံကပဲဖြစ်ဆိုင်ဘုရားဘယ်လိုမင်းမလဲတော်သေးနော်ဒါ6ဟောတဲ့တရားမဟုတ်ပါဘူးဘုရားဒီမှာရင်6ဟောတာမဟုတ်ဘူးလေခင်ဗျားတို့ဉာဏ်လုံးမဟုတ်ကကဲခိုက်ကြည့်ငါမြင်တယ်ပြောတာအဟုတ်ကိုပဲလားအဟုတ်ကိုกว่าငါကိုယ်တိုင်မြင်ခဲ့တခါတော့မြင်သိငါပြောဆွဲငါကြောက်ခဲ့တယ်ဟုတ်ပါဘူးသင်ကြားဟုတ်ပါဘူးငါကိုယ်တိုင်ကြားခဲ့တာကဘယ်လိုမှမနေငါကိုယ်တိုင်ဒီဥစ္စာရှူရှိုက်ကြည့်ခဲ့ပါသေးတယ်ကွာမကောင်းတဲ့ကောင်းတဲ့သိရအောင်ဗာမင်းနှာခေါင်းပေါက်ကစိတ်တွေလာသေးသက်္ကာရိကမင်းသာကြည့်တာငါကိုယ်တိုင်စားကြည့်ခဲ့ပါလေကွာဆိုတော့စားတဲ့စိတ်ဟူ၍စားတဲ့နောက်ကဒနာဥပါဒံကံဒီကစပြီးဘယ်လိုမှမနေငါကိုယ်နေသေးလေးတိုင်စမ်းတွေ့ကြည့်ပြီးဝှတောင်ကြည့်ခဲ့သေးတယ်ကွာဘယ်လိုမှန်းမှုလဲငါကိုယ်ရင်ကြံဝန်နဲ့လောက်လာလို့ဒီချိန်နေရောက်လာတာကွာငါဘယ်လိုမှန်းမှုလဲမနောဘောကလည်းသက္ကာရိတိပဲမင်းလို့ကဲဒါဆိုရင်အာရမလို့သုတိနဲ့ပရိသေကြဘယ်လိုမှန်းမှုနေပါလဲကြောက်ကြရည်ပါကြောက်ကြပါဦးချွေရဲကဖြင့်ခင်ဗျားတို့အပေါ်မှာအုတ်ချုပ်နေတာသက္ကာရိတိကဘယင်လုံးနေတယ်။အင်းဘုရားကဘယင်လုံးနေတယ်။ဒါကသက်တိုင်းနာကြီးကြီးနဲ့ထောင်မှာ။နာကြီးကြီးနဲ့ထောင်မှာဒကာဓမ္မတွေဆိုတော့မှန်နှုံးလို့တော့အေးဆိုစီပြောနေတယ်ဆိုတဲ့အဓိပ္ပာယ်မှတ်သမ်းပါ။ခင်ဗျားတို့အနေနဲ့ခင်ဗျားတို့ခြေနေနဲ့ဖြင့်အဲဒီလိုဖြင့်
ဘယ်နေ့ကသံဃာပါတရားသူ့ကိုယ်တိုင်ဆွမ်းလောင်းလိုက်တာပါပဲဘယ်နေ့ကရင်ကျုပ်ကြောင်းလေးညင်ညွတ်လာတယ်ဘယ်နေ့ကတော့ဒီသိင်းလေးပြင်နေတာပြန်လိုက်ဖះလေးပြင်နေတာအစားထိုးလိုက်သူ့ကိုယ်တိုင်လုခဲ့တဲ့လုပ်တယ်မနေပါဘူးပါဠိကဌာနအမလာလေးပြပါဠိကဌာနသူ့ကိုယ်တိုင်လုခဲ့တာအမလေးဘွားတော့ဒါကြောင့်သက္ကာရိတိကကမ္မကရတဉာဏ်လောက်ညာဂယုကိုမဆက်ဘူးသက္ကာရိတိကကမ္မကရတဉာဏ်လောက်ဆိုတဲ့ဥစ္စာခမည်းတော်သူတန်သိက္ခာနဲ့ဉာဏ်လောက်ကငါမင်းတို့ပေါ်မှာမင်းဘူးမယ်ရှင်းဘလောက်များကြောက်เสียကောင်းတယ်ဆိုတာပေါ်ရအဲဒါကြောင့်သက္ကာရိတိသက္ကာသစ်တို့ပြောရမတင်သိမ့်ပါနဲ့ဦးဗျာခမည်းတော်ပေကံလူတန်းထားတာလေတွေကုသိုလ်မရဘူးလို့မဟုတ်ပါဘူးရပါတယ်သို့တော်မတင်းသိမ်ပါနဲ့ဘာကြောင့်တုံးလို့မေးတော့မှယနေ့လက်တဲ့ပေါ်လာဘုရားမင်းမှုနေပါဘုရားကဲရှင်းရတယ်တကယ်ကျဘုရားမင်းမှုနေဘုရားသက္ကာရီမင်းမှုနေတယ်ဆိုတော့ကမ္မကရကညာလောက်ကသက္ကာရီခွန်ရင်လားဘုရားဘုရားလည်းကဒီညာလေးကသူ့ရောက်ကမနေဘူးလားမနေပါဘူးကဲကံဒီသက္ကာဒိဋ္ဌိကဒိဋ္ဌိမဟုတ်လားဗျာကဲဒိဋ္ဌာကဝဆိုကြတော့နာမည်သူ့ကိုအကျယ်ထဲလိုက်တော့ဗာဖြစ်သွားဒါဖြင့်သူမင်းမှုပါတယ်ဆိုတော့ဒိဋ္ဌာကဝလက်အောင်မရပါဘူးဗျာပေါ်လားပေါ်ပါဘူးဘုရားရပါဘူးဒါဖြင့်သူဒီခင်ဗျားတို့ပြည့်တဲ့ကုသိုလ်ကကျိုးပေးလို့ရှင်အာဘဝနယ်ကိုလွန်ပြီးကျိုးပေးနိုင်မလားလို့မေးလိုက်ဒါချက်ချက်စဉ်းစားပါအာသဝနယ်ကလည်းဘုံအပြင်ဘဝတန်ဓမ္မအပြင်သောတာပတိမေရှိဂုတ်ကရူတန်သူလိုက်နေတယ်ဘယ်ကကျအာသဝနယ်ကဘယ်လောက်ကျေပါဥယံပါယခေပြောပြောရင်ဥယံပါယမနေဘူးဘာကြရဘုံအပြင်ဘဝတန်အောင်မေဝပညာနာပညာဘုံကြောင့်လိုက်ဘာမှမရကွာလေဒီနေ့ကလူသိပ်ပေါ်မသွားရဘူးပါပါရှင်းဓမ္မအားဖြင့်ဆိုတော့ခန္ဓာကိုယ်ဖြစ်စဉ်ထဲမှာဓမ္မတွေမှာဟေးမင်းတို့ဝိပဿနာဉာဏ်တော့တောင်းမှငါဒီကားလို့ဆိုရင်ဖြင့်အုတ်ချုပ်နေမှာသေးတယ်ပါပါဒါကြောင့်ငါဝိပဿနာရှုနေတယ်ဆိုတော့ပါသေးတယ်ကွာပါပါကဲဝိပဿနာဉာဏ်တော့ငါသူကမဖြုတ်သေးဘူးလေပါပါဒုက္ခကိစ္စသိတဲ့မဲခင်ရှင်းပါသေးတယ်မဲဉာဏ်ကြတယ်မှာသူလျှော့ပါပါတော်ပြီသူနဲ့လွတ်သွားပြီဒီလိုတော့ရုပ်သားလို့မရတော့ဘူးပါပါပါကြတော့ဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့ဒီတရားကိုကျိုးစားပြီးလည်းနာကြပါပါပါအားလည်းထုတ်ပါပါပါသူနယ်ကမလွတ်တဲ့ကာလပတ်လုံးချင်းဒကာဓမ္မတို့အပေလေးပါငါစိတ်ချရပြီလို့ဘယ်တော့မှမောင်းမင်းပါပါရှင်းမလားရှင်းပါဗျာဒကာသေးရေးကြည့်ဖို့ပေါ်ကြလားပါပါရေရင်နေတော့ကလည်းဒကာဓမ္မတို့ခန္ဓာငါးပါးယုံနာတရားနော်သုတိတော့ဗျာခန္ဓာငါးပါးငါးပါးယုံနာတရားဆုံးရှုံးသွားတာပဲရှိအလယ်မှာပေါ်တဲ့ဓမ္မတွေ၆ ద్వ ာရမှာပေါ်တဲ့ဓမ္မတွေခုလေးကဖြင့်၆ ద్వ ာရမှာပေါ်တဲ့ဓမ္မပရိစ္ဆေသမုပ္ပါတိခုလေးကိုခင်ဗျားတို့ကလည်းပရိစ္ဆေသမုပ္ပါလို့မသိမသိတော့အခုငါဆွဲချတာဒါဖြင့်အလယ်မှာဘုရင်မင်းမူနေတယ်ဒါဖြင့်မသိဖြစ်မင်းမူပေါ်ရပါရုံးနဲ့အမလေးဒကာကျွယ်လွန်လာပြီပေးပေးချာချာညာနာနဲ့ထောင်မှဒကာစစ်တို့ဟောဟုတ်ပါလားပေါ်လားဟောဟုတ်ပါလားဆိုတော့ပေးချာညာနာနဲ့ထောင်မှပေါ်လားဘာမင်းမူသစ္စာရှိပါဗျာဘယ်တော့ဘယ်တော့ကြည့်ဘယ်တော့ပြည့်စုံနေပြီဒီကစားပြီမသိခင်ဆိုကြပါဗျာဘုရားဘုရင်မင်းသစ္စာရှိပါဗျာကဲကောင်းကောင်းရင်းမိကြလားသစ္စာရှိပါဗျာဓွာရ6ခုဖြစ်ကျင်တာကလားတဏှာကြီးဆိုရယ်သစ္စာရှိပါဗျာဓွာရ6ခုဖြစ်ကျင်တဲ့စိတ်ဖြစ်သစ္စာရှိပါဗျာဒကာဓမ္မတွေဘာထင်နော်သစ္စာရှိပါဗျာဒီငါမြင်တယ်ဟောမြင်စိတ်ကိုငါဆွဲမှန်ပါပါမြင်တာငါလို့ခြင်းနဲ့ဟောပရိစ္ဆေသမုပ္ပါဒ
မြင်လို့လိုချင်တဲ့တဏှာကိုငါကျွဲလိုက်။မှန်ပါဗျာ။ငါမရမနေဘူးဆိုဥပါဒငါကျွဲလိုက်။မှန်ပါဗျာ။ငါတော့မရရအာထုဝမှာပဲဆိုတော့ကံကိုပါကျွဲလိုက်။မှန်ပါဗျာ။ဒါကနားပေါက်ကျလိုက်ပြန်တော့ငါကျွဲခဲ့တယ်ဆိုတော့ကျားလိုက်ပါကျွဲပြန်။မှန်ပါဗျာ။ဟိုကျားလို့ကငါသဘောကျတယ်။တဏှာကိုပါကျွဲပြန်။မှန်ပါဗျာ။ဒါနဲ့တဏှာကငါသဘောကျတာနည်းနည်းတော့သဘောကျတာမဟုတ်ဘူးနော်။အမြဲတမ်းကြိယာနေတယ်။မှန်ပါဗျာ။ဟောဥပါဒံကိုမှန်ပါဗျာဒါကြောင့်ငါတော့ပြင်ဒီဘောကံကိုမသွားမဖြစ်ဘူးဟောကာယကံမရှိကံမလာဘူးလားမှန်ပါဗျာကံကိုပါဆိုးပြန်မှန်ပါဗျာဒီကံနဲ့ပြန်လာပဲနှာခေါင်းပေါက်လဲလိုက်ဆွေရပေါက်လဲလိုက်မနှောပေါက်လဲလိုက်ကိစ္စကြုံလို့လဲပေါ့မှန်ပါဗျာလဲကြံတာလဲဒကာဓမ္မတို့ဒါဖြစ်ပြပါလားမှန်ပါဗျာယုံ난ပါလားဖြစ်တဲ့ပါလားလို့လာကုန်မလားလာပြီအကုန်လုပ်ပဲဒါပြန်အလဲပိုင်းဘယ်လိုမင်းမှုပါလဲဒါကြွရှင်းရှင်းပါတဘောကြဒါပြန်ယနေ့ဒကာဓမ္မတို့ပြိဿနေနေတော့လည်းကိုကိုတိုင်းကမသိကြရလို့ရှိပါသေးတော့သေးတာလည်းကိုကိုတိုင်းသေးတာကိုကိုမသိလို့ရှိပါသေးတော့အလဲပိုင်းမှာပြန်ကိုသိရတာနဲ့တရားကောင်းမှမတွေ့ရနဲ့သက်္ကာရိတိမုန်းမှုနေတဲ့ဥစ္စာဖြင့်ဒီမင်းမှုမှုကိုချက်တို့ဖြုတ်ကြသလိုမဖြုတ်ရင်ရကုန်မရကဲဒကာဓမ္မတို့တရားအချီးကောင်းလို့ဒီလောက်တောင်ဖို့တန်နေတာလားခင်ဗျားတို့ဖြစ်စင်မှာဤတိုင်းလဲလားဆိုတော့မေးကြည့်ပါဟောကြပါလားဖြစ်စင်မှာဤတိုင်းပါပဲဖြစ်စင်မှာဖြင့်ဤတိုင်းပါပဲဂိုင်းတာဖြင့်ယခုလိုအခါပြိတိကလည်းနေပြီးခဲ့ကြပါဘူးသေတဲ့ခြေတော့သွားစေရှိပါသေးတယ်မရောက်သေးပါဘူးမရောက်သေးတဲ့အချိန်မှာဘာလို့ကြုံဆိုတော့တပည့်တို့မျက်လုံးပေါက်ကအလုံးလို့ကြည့်ဗျာနားပေါက်ကနှာခေါင်းပေါက်ကခြေရာပေါက်ကအင်းကိုယ်ပေါက်ကမနှောပေါက်ကလုံးတဲ့လုံးဖူသေးကိုလည်းဘရုမင်းမှုရောကဲဒါဖြင့်အားလုံးကဓမ္မတို့ရုပ်သောကြည်ရန်ဆိုတဲ့တက္ကရာရိအပေတွန်းချမ်းမဲ့တရားကကျွတ်တို့ကိုမင်းမှုနေပြီ။ဒါကြောင့်ခမားတို့ယခုလိုသာသနာ့တွင်မှာသူ့ကိုဖယ်ရှားနိုင်ဖယ်ရှားတော့သာသနာလည်းကုန်ရောတခါလည်းကုန်မင်းမှု။သူတို့မင်းဖြစ်တော့သာသနာကုန်ကန်းဘုရင်မဲအစ်စ်တုံးဆိုတာရင်းပြီဘုရင်မဲမှုမဲခင်ညသာသနာတော်မှာခွန်ကြီးတို့လိုဆရာတော်ကမတော်တွေသိကြလိမ့်မှာတဲ့ပုဂ္ဂိုလ်တွေကရှင်းလင်းပေးတဲ့အခါမှာသူကနောက်ဆုံးသဘောပါဒီချိန်လွဲသွားလို့ရှိရင်တခါကျော်စဉ်းစားမှလည်းစဉ်းစားတခါတည်းစဉ်းစားဘုရင်မဲမှုလို့ယုံနာပေါ်ပါဦးမလားသင်ပြကောပေါ်ပါဦးမလားနေသာဒုက္ခအနန္တရောပေါ်ပါဦးဟာမပေါ်လို့ရှိရင်ဖြင့်တခါကျော်ဘုရင်မင်းမှုလို့တန်ခင်ဗျားတို့တဲတဲ့ပဲမိလိုက်တယ်တဲတဲ့ပဲကြံသေးတယ်တဲတဲ့လေးကိုမိအောင်ဖမ်းရင်ဖမ်းပါမဖမ်းတော့ဘူးဆိုလို့ရှိရင်ကိုရိုးအကြည့်ကျနေပါခီဒါဝန်နဲ့အောင်လို့ပြောတဲ့စကားမဟုတ်ပါဘူးအမှန်ကိုသိနေလို့ကိုယ်ကိုယ်တိုင်ဝေဖန်ကြည့်တယ်ကိုယ်ပရိစ္ဆာသမုပ္ပါကိုကြည့်ပါဆိုတော့ဒကာဓမ္မတို့မြင်တယ်ဒီအသင်လေးတခုမှန်ပါဗျာမှားမြင်တယ်ကွာဟောမြင်တဲ့တခုဝိညာဉ်စိတ်ကလေးနမကန္တာလေးကိုမာမထင်ဘူးလားမှန်ပါဗျာလိုချင်တယ်ကွာတဏှာဥပ္ပါဒ်ရှင်မှန်ပါဗျာမရမနေနိုင်ဘူးကွာဥပါဒံပါရှင်နဲ့မှန်ပါဗျာမရရအောင်အားထုတ်မယ်ကွာဒီလိုကိုလူသားမြောက်အောင်ပါခြင်းလားကံငါခြင်းလားမျက်လုံးပေါက်ကတဏှာဒီပေါက်ကရည်ပြင်းနေလားဆိုတော့ကျမ်းလေးပြန်ပြီးဟေးဆိုတော့ဟောကြားတာလေငါကြားတယ်ဆိုငါခြင်းနဲ့လားတဘောရကြားလို့မခံရဘူးกว่าဆိုတော့ဒေါသကိုပါခြင်းများလားမကုတ်ကဖြစ်တယ်กว่าဆိုရင်ဟောငိုတော်ကိုလိုက်ခြင်းနဲ့ပဲဆိုရင်ဟောကဲဘယ်လိုမှန်းနေလဲဒါဖြင့်ဒကာရွယ်စွတ်တို့မှာဖြင့်ခက်ကြီးတုံပေါ်ပါပါဗျာတကယ်လုံးဘုရင်မင်းမှုနေတော့တကယ်ပါပါဗျာဒကာရည်ဆိုတာအပဲရေတော့မြေပါပါဗျာ
ဓရမရသက္ကာရိဟိဆိုတာဘာပါလဲအပေရောမြင့်တရားကကျွတ်တို့ပေါ်မင်းမူနေတယ်ဒါဖြင့်အပေလွတ်နိုင်တရားအကြောင်းရှိသေးရဲ့တကယ်ကြွက်ခင်ဗျားတို့ကံကောင်းတာဘုန်းကြီးချင်းမြောက်ပြောတာလားတကယ်မှန်တာလားဆိုတာလေအားလုံးနဲ့ကဲခတ်ကြည့်ပါဒါပြောင်းဟောနိုင်လို့ရှိရင်ခင်ဗျားတို့ဘယ်နည်းနဲ့မှအပေတော့မကြောက်ကြနိုင်မှာကြာရှိနေတဲ့ပုဂ္ဂိုလ်ဘုရားကလည်းလောက်မတတ်နိုင်ဘူးကြနိုင်မှာအဲ့ဒီတော့ဒကာဓမ္မတို့အလဲပိုင်းမှာသက်္ကာရိတိမင်းမဟုတ်ဘူးအရေးရဖြစ်တို့အရေးအလဲပိုင်းမှာသက်္ကာရိတိမင်းမဟုတ်ဘူးအရေးရအဲ့ဒီရိုးတဲ့ကြီးကမရှိဘူးတော့အောင်မေတ္တာအလဲပိုင်းမှာသက်္ကာရိတိမင်းမဟုတ်နေတာကိုနှင်ထုတ်တဲ့အရေးတဲ့ကြီးတဲ့ရေးဟာမရှိပါဘူး။ဒါကြောင့်ဘုရားကယဝလန်စုအဝေးကနေပြစ်လိုက်တဲ့အခါညံ့ညံ့ရှောင်းသလိုလန်ကြီးနဲ့ထိုးလိုက်တဲ့အခါကျတော့ရှောင်းနေပြီအစွမ်းကုန်အမြန်ရှောင်းသွား။အဲဒီရှောင်းတာနှိမ့်ရင်နှိမ့်သူ့ကိုမြန်မြန်လုပ်ပြ။ဒါတော့ဘုရားကအရေးကြီးဆုံးဒါဥမာပြတယ်။ဥက္ကောမေးလောင်မေးပါလေလွန်းကဗျာရေကနှိမ့်ကြဘူးလား။နှိမ့်နေလားဆို။ဘာဖြစ်လို့တော့လုံးမဲတော့ဘိုးအရေးကြီးတယ်လို့မှန်ပါဗျာအဲ့ဒီအရေးကြီးတာကိုသိနေထားစမ်းထားမှန်ပါဗျာသူမဲမှုနေတာမြန်မြန်ထုတ်လိုက်မှန်ပါဗျာရှင်းမှန်ပါဗျာဒါဖြင့်ဘုန်းကြီးကဒကာဓမ္မတွေအရေးကြီးခိုင်းတာလားဖယားကအရေးကြီးခိုင်းတာလားမှန်ပါဗျာပေါ်ပြီပေါ်ပါဗျာပေါ်ပြီဒကာဓမ္မတွေနော်အဲ့ဒီတော့ဘိုးဒီရေးဟာဒကာဓမ္မတို့ဓဝရ6ပုံမှာပေါ်ရေးရပေါ်တဲ့ဓမ္မကဩတခါလဲမြင်တယ်ဆိုရင်မြင်စိတ်ဖြစ်ဟာမြင်တဲ့ခန္ဓာငါးပါးတပည့်ကြာမြင်ကြားတယ်ဆိုကြားတဲ့ခန္ဓာငါးပါးအစိုးလမ်းတယ်ဆိုရင်အထုတ်တယ်ဆိုရင်ဒါလေးဟာပေါ်တိုင်းပေါ်တိုင်းအင်းဒါခန္ဓာငါးပါးခန္ဓာငါးပါးခန္ဓာငါးပါးမဒီလိုမှမဆိုကြလို့ရှိရင်လဲမြင်စိတ်အလိုချင်တဲ့စိတ်ဟုတ်လားစိုးလမ်းတဲ့ဥပါဒါအထုတ်တဲ့ကံဒါလေးပေါ်တိုင်းပေါ်တိုင်းသိပြီးဒီကလာနေလို့ရှိရင်ဖြင်းတဲ့ဒါဒီကားလို့ဆိုရင်ဖြင်းဒကာဓမ္မတို့မှတ်လိုက်ပါတဲ့သက္ကာရိဟိပြုတ်ပြီသင်္ခါရလောကသိတာမှန်ပါဗျာသက္ကာရိဟိကပါသိတာသက္ကာရိဟိဩဒါလည်းသင်္ခါရဒါလည်းသင်္ခါရဒါလည်းသင်္ခါရသင်္ခါရဒီကြတော့မသင်္ခါရလောကသိမှဘာပဲသင်္ခါရအနိစ္စကနောက်ပါလိုက်တော်တော်ရေးကြည့်ပါပါဗျာခဲခါကျပေါ်လာတယ်ပါပါအာကြီးဒကာဓမ္မတွေခွန်ကြီးရအမှန်ကရုဏာရှေးထားပြီးဒီကလာမသိသေးအောင်ဒီကသုံးဖို့ကိုမှွင်းတော့ဒီကလာမြုံမြုပ်ပြောနေပါပါဗျာဒီကသင်္ခါရလောကပေါ်မနေပြောတယ်ပါပါဗျာသင်္ခါရလောကမပေါ်လို့ရှင်သာဝေသင်္ခါရအနိစ္စကိုခွန်ကြီးဘယ်လိုဟောဟောမရပါပါဗျာသင်္ခါရလောကပေါ်လာတာမှသင်္ခါရလောကသည်အနိစ္စဟေလို့ဒီမှာဟောပါမှန်ပါပါဗျာသင်္ခါရလောကကိုဒီဟူသောတရားပေါ်လာမှာဒိဋ္ဌိကနောက်ဆုံးမှန်ပါပါဗျာရှင်းလားရှင်းပါဗျာဒါသင်္ခါရလောကဆိုတာသိပြီလားသိပါပါဗျာဒီဓမ္မလည်းသင်္ခါရလောကမှန်ပါဘယ်နဲ့ကြောင့်သင်္ခါရလောကဆိုတာတော့ဆိုတော့မြင်တဲ့အာယုံကြောင့်အာယုံကနေပြည့်ပြင်းလိုက်လို့ပေါ်လာသောကြောင့်သင်္ခါရလောကမှန်ပါပါအာယုံမပြည့်ပြန်တော့ပေါ်လာတော့ရောမြင်စိတ်ကလေးပဲနဲ့ဆိုရမြင်စိတ်ကလေးကလည်းမြင်စိတ်ထုတ်သွားပြီလိုချင်တဲ့စိတ်ကိုကျေစုပြုခဲ့ပြောရတာလိုချင်တဲ့စိတ်မြင်တဲ့စိတ်ကပြည့်ပြန်လို့ပေါ်လာခြင်းတော့သူ့လည်းပဲနဲ့ပေါ်ဒီပြန်လာတဲ့သူပြည့်ပြည့်စုံပြီးထုတ်သွားပြီကလည်းဥပါဒါနကိုအစားထုတ်ထားတယ်ဒါနဲ့ဒနာကပြည့်ပြန်လို့ပေါ်လာတဲ့တရားဒါပြန်သူ့ဘာလောကအဲ့သူများပြည်ပြန်လို့ပေါ်လာတဲ့သင်္ခါရလောကကိုဆွေးရှင်းပြီးတော့သိရတယ်။ပုံရလို့သိတော့မှတက္ကရာရိကနည်းနည်းရှောင်တယ်။ငါလည်းမဟုတ်ပါလား။ငါလုထားတယ်လည်းမဟုတ်ပါလား။ငါလည်းမဟုတ်။ငါလုထားတယ်။ဒီကြီးလေငါလည်းမဟုတ်ဘူးဆိုတော့ဒါကမြင်စေ။ငါလုထားတယ်လည်းမဟုတ်ဘူးဆိုတော့အာယံကလည်းလုထား။ဒါကြောင့်တရားဓမ္မသင်္ခါရလောကကိုရှင်းပြောအောင်သင်္ခါရလောကကျင်းအောင်ပြောပြီးတော့မှသဗ္ဗေသင်္ခါရအနိစ္စကိုဘုရားဟောနေတယ်။မှန်ပါဗျာ။သင်္ခါရလောကကိုဒကာဓမ္မတွေကမရှင်းသေးဘူးဆိုတော့ချင်းအနိစ္စဘာဟောနေလဲ။မှန်ပါဗျာ။ကဲ
ဒကာဓမ္မတွေဘယ်တော့ဘုဒ္ဓံတယ်ဆိုတာသိဘူးလားသိပါဘူးဗျာနေသာဒီကတော့ဘယ်သူပဲပြောကြပြောကြဩတာတစ်မျိုးပဲမှတ်ရမှာမှန်ပါဗျာသင်္ခါရမှမသိရင်အိစ္ဆာကမသိဘူးဗျာခရယဘယ်နဲ့ဟောတာသဗ္ဗေသင်္ခါရသဗ္ဗေသင်္ခါရဒုက္ခသဗ္ဗေဓမ္မဟုတ်သင်္ခါရဒီမှာအိဋ္ဌဒီမှာသင်္ခါရဒီမှာသင်္ခါရဒီမှာဂါးအဲ့ဒီရှားတာဒါပြန်သင်္ခါရမှာမသိလို့ရှင်လဲပေါ်တာလည်းသိပါဦးဟာပေါ်တာမှမသိရင်မြင်ပြတဲ့အိဋ္ဌဒီကိုဝေးပါသေးရဲ့ပါပါဘုရားဒီမှာအခြေပါလားနောက်ပါဒကာဓမ္မတွေရှင်းရဒဂါသေးသေးသေးချာချာဒဂါဓမ္မတွေအခြေအနေနဲ့ကွာပေးကြံတော့ကိုဥမာမလိုဘူးဟုတ်ပါဘူးလွယ်ပါလားလွယ်ပါဘူးဟိုမက္ခဏာရနေကြပဲကွာအဲ့ဒါအကျုပ်နေဘောဆုံးကတော့ဝေးပါသေးမှန်ပါဘူးဝေးပါသေးဒဂါဓမ္မတို့ဖြေးကုန်ဖြစ်ဘူးအောင်းပြီလားရာကုန်မရနိုင်ဘူးစရာအောင်းပြီပါတက္ကရီရဲ့ဖြုံးကုန်ဖြုံးမှုမှန်ပါဘူးသင်္ခါရရဲ့လာမဩငါလည်းမဟုတ်ငါလုထားတယ်လည်းမဟုတ်သဘောကြကဲဒါဖြင့်ဒါကအရှင်းလေးတခုကဲမြင်မိဒကာဓမ္မတို့မသိခင်မသိခင်သမြင်တာဒီမြင်စိတ်ပေါ့မြင်ခန္ဓာပေါ့ပုဂ္ဂိုလ်သတ္တဝါဟုတ်ပါရဲ့ဘာပါလိမ့်ညာမြင်ခန္ဓာပဲမြင်တဲ့ခန္ဓာသဘောကြကဲဒါလေးကဖြတ်ဆိုချုပ်သွားပြီးဒီကလာမြင်ပြီးဒီကလာလိုချင်တာလေးစထုတ်ထားခဲ့အဲလိုချင်တာလေးစထုတ်ထားတော့လူကြီးနဲ့သဘောလေးကအလိုလိုပေါ်လာလားမြင်တတ်တဲ့ဓမ္မကအစားထုတ်ခဲ့တာလားဒါဖြင့်သူများပြည်ပြန်လို့ပေါ်တော့သင်္ခါရတရားသဘောကျကဲဒီသင်္ခါရကလည်းသူချုပ်ပြောက်ပြည့်စည်သွားပြန်တော့ဒကာဓမ္မတို့ဆွဲလာနဲ့ဥပါဒါအစားထုတ်ထားခဲ့ဆွဲလာနဲ့ဥပါဒါအစားထုတ်ကြတော့သူဘာတရားခေါ်ကြကဲဒကာစစ်နေရကြပုဂ္ဂိုလ်သတ္တဝါလုံးဝမပေါ့ပါပါသင်္ခါရတရားတွေนี่กว่าပါပါဘာတရားတွေဖြစ်သင်တရားနှလုံးသွင်းကြဒကာဓမ္မတို့ဥပါဒဏ်နဲ့စထုတ်ထားခဲ့တယ်တဏှာကစထုတ်ထားခဲ့ပါပါဒါဘာတရားပါလဲပါပါဩဒါဖြင့်နိစ္စဝတ္တသင်္ခါရဝဒဧကနေနသင်တရားဖြင့်သင်္ခါရသင်္ခါရတရားတို့ဟုတ်သူကြီးဆိုတာဆိုတော့ပေါ်လာပြီဘယ်မှာအနိစ္စဖြစ်ပြီးပြက်ကုန်ပြီဆိုတော့သင်္ခါရဒီမှာအနိစ္စဒီမယ်သင်္ခါရမဖြစ်ခင်ဗျားတို့ကလူသိရင်ဟောသင်္ခါရတွေပဲရမ်းပြောင်းလူသိလို့ရှင်ပါလေသင်္ခါရလူအနိစ္စရောက်ကြတယ်လူအနိစ္စရောက်ကြတယ်ဟောသင်္ခါရဆိုတော့ဒီလိုပဲတိတ္တံတိတ္တံလောကရံပေါ်လေသဘင်လေပြောနေဘာမှဒိဋ္ဌိမပါဘူးရေပြေလားခင်ဗျားတို့သဘင်လေပြောနေတယ်ဘာမှကိုယ်ခန္ဓာကြီးပြောတာလားလို့မေးပြန်တော့လဲသူများခန္ဓာအမှန်သိလို့ကြည့်ပြောတာလားလို့မေးပြန်တော့မဟုတ်ပါဘူးဗျကလေးတွေလို့ပါလားဟုတ်တယ်ဓာတ်ရှင်ကဒီအံပြောရင်သူတို့လည်းဒီအံပြောတာပဲဓာတ်ရှင်ကစစ်တိုက်တာတဲ့လို့ရှင်သူတို့ပြင်မဲ့ဆက်စစ်တိုက်တာပဲခင်ဗျားတို့ဒီမှာလမ်းဆုံးနေတာဘာမှအဓိပ္ပာယ်မရှိဘူးသဘောပါလားတကယ်ကလေးတွေပဲရှိသေးတယ်ဆိုတော့ဒကာသက်ကမခံနိုင်လို့ရှိဘူးရှိမှာအမိဓမ္မနဲ့ကြတော့ဒီတိုင်းပါပဲဒါကြတဲ့ဓမ္မတွေဥပါဒံထုတ်ထားတော့ဘာစားထုတ်ခဲ့ကံပါဖြစ်ဒါကြောင့်ကံသင်္ခါရလို့ပြောရှင်းမလားဒါကြောင့်ခင်ဗျားတို့သန္တာမှာပေါ်လေသေးဒါလည်း6ခေါက်ကပေါ်လေသေးပြိဿသမုပ္ပါကူသေးပေါ်တဲ့ပြိဿသမုပ္ပါကူသေးဘာတရားခေါ်ကြအဲသင်္ခါရတရားသိလို့ရှင်းဖြင့်တဲ့ဒကာဓမ္မတို့သက္ကာရိတိပြုတ်ပါပြီဟောသင်္ခါရသာရှိတယ်ပုဂ္ဂိုလ်တ attva မရှိဘူးပေါ်လားဘာတွေရှိပါလဲပုဂ္ဂိုလ်တ attva ပေါ်လာပေါ်လာပြီပေါ်လာပြီဒါကြွနေရကြတာ ਈ ဗာရီသာရှိကဲယခုကိုကိုတိခါရခမရတို့လူသားရောက်တဲ့အချိန်မှာခမရတို့ကဏ္ဍပေါ်လေပြီဗာရီရည်ဒါကျင်တဲ့စိတ်ပေါ်လဲ
အိပ်ရှင်တဲ့စိတ်ပေါ်လေ။အင်းပြောရင်တဲ့စိတ်ပေါ်လေ။ပေါ်ရင်သာပေါ်ပါပါလိမ့်။ရုပ်ပေါ်လဲသင်္ခါရ၊နာမ်ပေါ်လဲသင်္ခါရ။ဆိုတော့သဘောကျ။ပါဘာရည်တိပြုတ်သွားလဲ။နည်းမျိုးစိတ်လေးတော်တော်ကြီး။ဒကာဓမ္မတို့နည်းမျိုးစိတ်လေးဖြုတ်အောင်မနှဲပယ်ရပါလား။ရှင်းမလား။နည်းမျိုးစိတ်လေးတော့ဘယ်နဲ့နေလဲ။ကြောတော့ပြုတ်သွားပြီတဲ့စင်လုံးကျော်မပြုတ်သေးပါဘူးစင်လုံးကျော်မပြုတ်သေးပါဘူးသင်္ကာရသိတယ်ညံမရသေးဘူးသဘောပါကြပါသေးတယ်ညံရသင်္ကာရဆိုတာမှတ်လိုက်သားပါဒကာဓမ္မတို့သူများကအစာထိုးလို့သူများကမင်းဖြစ်တော့ဆိုလို့အစာထိုးလို့ဖြစ်ပေါ်လာတဲ့တရားသင်္ကာရသဘောကျခဲတာတဲ့ခင်ဗျားတို့ဒီအမြဲတို့ကဏ္ဍပေါ်လေလေးဗာတရားခေါ်ကြ။အမှန်ပါပါ။ကဲယောက်ျားမင်းကငါသူတပါး။အမှန်ပါပါ။ဒါဥမာတယ်ဗာသိလို့ပုဂ္ဂိုလ်တ attva ပျောက်ပါလိမ့်ဗျာ။အမှန်ပါပါ။သင်္ခါရသိလို့ပျောက်သွားတာ။အမှန်ပါပါ။ဒါဖြင့်သင်္ခါရသိလို့အောင်ကိုမနှဲပြောပါ။အမှန်ပါပါ။သင်္ခါရသိအောင်တပောက်ပေါ်ပြီးပြိဿဓမ္မပဖြစ်ခြင်းကိုမသိရင်လည်းသင်္ခါရကမသိနိုင်ဘူးလေ။အမှန်ပါပါ။ဒါဘုရားခံမှာဖြစ်နေပြီယခုလိုခံမှာဖြစ်နေတဲ့တရားတွေကိုယ်ကံတန်နဲ့ဘာပဲပေါ်ပေါ်ပါဆိုကြပုဂ္ဂိုလ်သတ္တဝါပါသေးတယ်မပြောရဘူးလို့မဆိုပါဘူးပေါ်လာတော့ဖြင့်သင်္ခါရလို့သိတာပါရှင်းမလို့ကောင်းပြီဒါဖြင့်သင်္ခါရတရားတွေသိသွားပြီနော်ပုဂ္ဂိုလ်သတ္တဝါရှင်းမလားရှင်းပါပါဒီတဲ့ပြန်ဖရားတစ်ခါလာပြန်တော့ဒကာဓမ္မတွေဒါလေးကသင်္လေးပေါ့ဗျာသင်္လေးကြောင့်အသင်္ခေယီပေါင်းတိုက်တန်တဲ့ဒကာဓမ္မတို့မြင်စိတ်ကလေးပေါ့ဩော်ဒီသင်္ခါရတရားပေါ်လာတဲ့တရားလေးဘာခေါ်ကြသင်္ခါရတရားတွေဒကာဓမ္မတို့သူ့စက်တန်းကနေလို့ကိုမဖြစ်လို့ချုပ်သွားချုပ်သွားတဲ့ခါကျတော့ဩသင်္ခါရတရားဘယ်များလန်းဆုံးပါလိမ့်ကဲဒါကျသင်္ခါရအနိစ္စပေါ်ပြီသဗ္ဗေသင်္ခါရအနိစ္စသဗ္ဗေဆိုတာအများကိုဖြစ်တယ်ဒီနေ့ဒီတစ်ခုလည်းအဲ့ဒါထူထူပဲသင်္ခါရအနိစ္စဩသင်္ခါရတရားအနိစ္စလန်းဆုံးသင်္ခါရတရားအနိစ္စကောင်းပြီဒါဖြင့်ဒီနှစ်ချက်ပြီပေါ့အရင်တော့ကပေါ်တာသင်္ခါရအခုတော့ပြက်ကြတာအနိစ္စဟုတ်လားကပြက်ကြတာကောင်းပြီတဲ့ဒီလိုသိသွားတော့ပေါ်ရသင်္ခါရသိပြန်တော့လေတရားဓမ္မတို့တဲ့သက္ကာရိတိစမ်းပါဘုရားအနိစ္စသိရကြံတော့လေသက္ကာရိတိစမ်းပါဘုရားအဲ့ချက်သင်္ခါရသိတော့ဘာစင်သင်္ခါရလေးထုတ်သွားတာမြင်လိုက်တော့သက္ကာရိတိစမ်းကြည်သာတခါကျော်ဘယ်တော့ဖုတ်တာတာမန်ပါဗျာအမှန်တရားရည်ကြည့်တဲ့တရားဆိုတာပေါ်လာကြတာမန်ပါဗျာဒါဖြင့်ဒီတရားလေးကချုပ်သွားပြန်တယ်ချုပ်သွားပြီဒီတရားလေးကအစထိုးလာတော့ပေါ်လာဘူးလားမန်ပါဗျာပေါ်လာတော့ဒီတရားကခေါ်ကြတာမန်ပါဗျာသင်္ခါရတရားလေးပဲအလိုလိုပေါ်ရလားတခါဓမ္မတို့သူများပြည်ပြန်လို့လားမန်ပါဗျာဒီသူများပြည်ပြန်လို့ပေါ်တဲ့သင်္ခါရလို့သိလိုက်ကြတော့အုပ်စေတဲ့ဒိဋ္ဌိကလည်းလွတ်ပြန်ပြုပြင်တဲ့တရားကြောင့်ပေါ်လာပြတ်သွားကြလားနောက်ထပ်စားထိုးလာလားဒါနဲ့အရင်ဓမ္မရုပ်ပြီးနောက်ဓမ္မပေါ်တယ်ဆိုတာမသေးကြဘူးအဲ့ဒါကြောင့်ပေါ်တဲ့သင်္ခါရနဲ့ဒကာဓမ္မတို့သိလိုက်ကြပေါ်တဲ့သင်္ခါရကိုသိလိုက်ကြရင်လည်းဥစေတာဒိဋ္ဌိနဲ့သက္ကာဒိဋ္ဌိလွတ်တယ်ရှင်းမလားပေါ်တဲ့သင်္ခါရနဲ့ဒကာဓမ္မတို့သူ့ကိုအမှန်ကန်သိလိုက်ရင်ပါတယ်ရောဥစ္စေရာဒိဋ္ဌိနဲ့သက္ကာရိတိ၎င်းသင်္ခါရတရားလေးကဖြစ်ပြီးပြတ်သွားပြန်ပြီ။ဥမာရင်ကဘာဆိုကြမလို့သက္ကာရိတိအနိစ္စမြင်လိုက်အနိစ္စမြင်လိုက်ခဲ့ပြီဘာဖြစ်တာရှင်းသွားလားအနိစ္စမြင်လိုက်ခဲ့ပြီသက္ကာရိတိရှင်းတယ်။ဩဒါဖြင့်အလယ်ပိုင်းမှာဆရာဘုန်းကြီးဒိဋ္ဌိသုံးမျိုးရှင်းပေးပါပေါ်လာအလယ်ပိုင်းမှာပါရှင်းပေးပါခိုင်းတခါတဏှာလေးရဲ့ချုပ်သွားတယ်ဒကာဓမ္မတို့နော်အနိစ္စမြင်ကြရဲ့
သူဒီတဏှာပြည့်ဆရာဥပါဒံဆိုပြိဿသမုပ္ပန္နတရားသတ်ဖို့သင်္ခါရတရားလေးပေါ်ရမပေါ်ဘူးလားပေါ်ပါဘူးပေါ်တော့ဩော်ဒါဥပါဒံသက်သက်ပဲလို့မသိဘူးလားဥပါဒံသက်သက်ပဲလို့သိလိုက်တော့သက္ကာယရည်ကြီးမသိမ်းလားတို့တော့သူ့ဘလုံးလုံးပေါ်လာလားတကားတော့ရှေ့ကျောင်းကျောင်းပေါ်လာရှေ့ကျောင်းကျောင်းပေါ်လာသိလိုက်ပြန်အုပ်စေရာရည်ကြီးရှင်းတယ်ပေါ်ပါလားသူနာမည်သိလိုက်လို့ချင်းသက္ကာရိတိရှင်ပါလေရှေးကျောင်းကျောင်းပေါ်တာသိပြန်တော့အဲဒီတရားလေးပဲဒကာဓမ္မတို့သိချာကြည့်ပါရှားဆိုသက်တမ်းရှိတော့ပြက်တယ်ပြက်တော့အိဋ္ဌရောက်မှာဘူးမေရိတိရှင်များတကယ်ဒကာကျော်သိရောဒိဋ္ဌိသုံးမျိုးဒကာရသပြတ်ဒိဋ္ဌိသုံးမျိုးဒကာရသပြတ်ဒကာဓမ္မတွေသဘောကျကြရဲ့မကြသေးလို့ရှင်။အော်ငါငယ်မျိုးစိမပြတ်သေးဘူးမှာ။မကြသေး။တော်တော်ရေးကြည့်တဲ့တရားဆိုတာသိချာမှတ်ပါ။ခင်ဗျားတို့ကပါလေးသူအပေလေးကမလားငယ်ရည်တွေနဲ့လုံးနေနဲ့။ဆင်းကင်းစွာတွေပါနေခင်ဗျားတို့ရတာရှောက်ရလို့တော့မလို့ဘူး။သိရမလား။ဒီသုံးချက်ကိုရှင်းနေမှာ။ခဲတာလေဥပါဒံထုတ်သွားပြီဒကာဓမ္မတို့ဒီနေရာမလူအစားတို့တို့ကံစားထူလားကဲကံစားထူတဲ့ကျသူ့ဗာတရားခေါ်ကြကဲသင်္ခါရတရားကံသင်္ခါရဆိုသည်ပြီးရဲ့အတွက်ဗာရိတိရှင်သက္ကာရိတိရှင်သွားတို့တော့သူအကြောင်းပြပေါ်လာလားရှင်ဥပါရဟိဆိုင်းရဲ့သတိပါသေးလားပါတာသိရဲ့ရှင်ဗေရိတိရှင်ကဲဒါကသိသိပြောပြီးအောင်သိပြောပြီးဒီရမတ်တယ်ဥမာရင်တို့ဒါကပြောတဲ့ချုပ်သွားပြီအိဋ္ဌာမတွေ့လိုက်ဘူးလားအဲဘုရားရှင်သာသတ္တရာဘုရားကဲတလုံးနဲ့သုံးဆင်ပေါ်ကြတလုံးနဲ့မှာသုံးဆင်ပါဘုရားရှင်းပေါ်ရာမြင်လို့ရှိရင်သတ္တရာဒိဋ္ဌိနာသက္ကာရိဒိဋ္ဌိရှင်းပါဘုရားသူအကြောင်းမကင်းဘူးလို့သိရင်ဘုရားရှင်စိတ်တာမြင်လိုက်သတ္တရာဘုရားတလုံးဘာလို့ရေးကြည့်ဒီတလုံးကအမှန်တန်ရေးကြည့်ပါဒိဋ္ဌိသုံးမျိုးဆင်ပါတယ်ဒဂရမတို့ဘယ်မျိုးစင်ပါဒီဒိဋ္ဌိ၃မျိုးသာကင်းလို့ရှိရင်ဖြင့်ဒဂသေတို့ဒဂကျော်တို့ဥဒ္ဓကူတို့ဘယ်မှာအပယ်သွားတဲ့ပုဂ္ဂိုလ်ရှိမလို့သရဝပါရိသဝိပ္ပမုတ်တော်သရဝပါရိသရဝိ၄ပါးလုံးတော့အပါရိဣဇအပယ်တို့မှလေဝိပ္ပမုတ်တော်လွတ်ဤဘာကြောင့်လဲသရုံဆက်လက်ကရဒိဋ္ဌိဝိသိကိစ္စဆိုတဲ့ဒိဋ္ဌိပြုတ်လို့ဘုရားကပေးကြီးမှသိချာဟောမဟုတ်ဘူးလားဟောပါဘူး။မပြုတ်လို့လည်းအဲ့ဒါဘုရားဝိသိကိစ္စပါတဲ့ဒိဋ္ဌိပြုတ်ဝိသိကိစ္စပြုတ်တာလေဟုတ်ပါဘူး။ဒိဋ္ဌိပြုတ်ရင်ဝိသိကိစ္စပါဘူး။အဲ့တော့ခင်ဗျားတို့ဒီနေ့နားရတဲ့တရားတရားသိဘယ်ဒိဋ္ဌိဘယ်မျိုးပြုတ်ဟုတ်ပါဘူး။ဒါအခုကြီးပေးတဲ့အပြုတ်ရှိခင်ဗျားတို့အလုပ်လုပ်ကြည့်ရင်ဖြင့်တကယ်ဝန်ထဲမှာရှိတာပြုတ်ပါလိမ့်။အခုဆရာဘုန်းကြီးဟောနေတာပါတယ်။ကြီးပေးတဲ့အပြုတ်ရှိတယ်။ခင်ဗျားတို့အလုပ်နဲ့ပြုတ်မှသိကြမယ်။ကြီးပေးတဲ့အပြုတ်ကတော့ဖြင်းနဲ့ဒကာဓမ္မတို့တဲ့ဆရာကောင်းလို့ကမှတ်ပြီလို့။အလုပ်နဲ့ပြုတ်လို့ရှိရင်ဖြင့်မိမိဝတ်မိမိဆွတ်တဲ့ပုံကိုပဲလို့မှတ်။အလုပ်နဲ့ပြုတ်ရင်ဒါပြန်ကိုဝကိုချွတ်ချင်ကြရင်ဖြင့်အလုံးနဲ့ပြောအောင်လုပ်ပါမှန်ပါပါကိုဝကိုချွတ်ချင်ကြရင်အလုံးနဲ့ပြောအောင်လုပ်ရမယ်ဆိုတော့ကဥလာကူတွေးတော့စူတောင်းနေတဲ့ပုဂ္ဂိုလ်အတွက်မပါဘူးမှန်ပါပါအလကားနေတဲ့ပုဂ္ဂိုလ်အတွက်လည်းမှန်ပါပါဘာသမီးရှိပါရဲ့ခရီးဆိုင်နေတဲ့ပုဂ္ဂိုလ်အတွက်လည်းမှန်ပါပါမပါဘူးတဲ့ဒီခန္ဓာပရိစ္ဆသမုပ္ပါကိုဖြစ်တာလည်းသိရမယ်ပြက်တာဖြစ်တာသိလို့ရှင်ဒိဋ္ဌိ2မျိုးပြုတ်ပါတယ်သက်ကာယနဲ့ဥစ္စေရပြုတ်ပါတယ်ပြက်တာသိရင်ဒါသိပြီဆက်ကြမှတ်ပါဒီတလုံးဒီတရားတော်လုံးမှာသိချာဩပိဋကလာလာခဲ့တာအလယ်ပိုင်းမှာဘာဖြစ်နေလဲဆိုတာသိဖို့အရေးကြီးပရမတရားရှိပိဋကလာပြောလာခဲ့တာဒကာဓမ္မတို့ဒီတရားမှာဒီတစ်နေ့လုံးမှာဒီသုံးခုပြုတ်ရင်ဘုန်းကြီးကကြိုက်ဖြစ်ပေါ်လာသည်ယင်သက်ကာယဖြင့်ဥစ္စာဖြင့်ပြစ်တာလေးသိလိုက်သတ္တရာ
ဒါတပွဲလုံးမှရမှာနော်ခန္ဓာဓမ္မလေးတခုပရိစ္ဆေသမုပ္ပါခန္ဓာကိုယ်ရင်ဘာလေးပေါ်လာလားဟောပေါ်လာပြီလို့သိရင်ဘာပြုတ်သလဲသက်ကာယနဲ့အုပ်စီတာပြုတ်ပေါ်လာတဲ့ဓမ္မပေါ်လာတဲ့ဓမ္မပဲဆိုတော့သက်ကာယမပြုတ်သေးဘူးလားအကြောင်းကင်းပြီးသူပေါ်လာတာမဟုတ်ဘူးလို့မသိရဘူးဆိုတော့သိရဘာပြုတ်သွားလဲဦးအမှန်ကိုပြောပြီခင်ဗျာ၎င်းဓမ္မလေးဒီဒကာဓမ္မတို့ဖြတ်ဆိုညာောက်တင်ပြည့်စည်သွားပြီ။ဘာပြုတ်ပြန်။ဒါဖြင့်ခင်ဗျားတို့ဘုန်းကြီးကသင်ထားတယ်။ဖြစ်တတ်ပြတ်တတ်တဲ့ဖြစ်ဖြစ်ရှုပါ။မသင်လားဒကာဓမ္မ။ဘာသင်တာ။ဖြစ်ဖြစ်ရှုပါလို့သင်ထားတယ်။ဖြစ်ဖြစ်မပါတဲ့တရားဟူသည်ဒိဋ္ဌိပဲတော့မကွာဘူး။ကွာလေရဘုသေတရားရှင်းပြဓမ္မအဖြစ်မြင်ရင်ဒိဋ္ဌိ2မျိုးပြုအပြက်မြင်ရင်ဒိဋ္ဌိ2မျိုးပြုအဖြစ်မြင်ရင်အပြက်မြင်ရင်ဒါပြန်ဖြစ်ပြမှမရှိဘဲနဲ့ဒိဋ္ဌိချုပ်တဲ့နိဗ္ဗာန်ရောက်ပါဘူး။ဩော်ဒါဖြင့်ဒါအလုစကားမှာဖြင့်အရေးကြီးဆုံးချက်ပါပဲဆိုတာတရားကျော်မှတ်ရတယ်။အလုစကားမှာအဲ့ဒီဖြစ်တဲ့ကိုလည်းဒကာဓမ္မတို့ဒီဖြစ်တဲ့ကိုဘယ်သူကပြောပါလဲမလဲလို့မေးတော့ခင်ဗျားတို့ယခုခါမှာဒွါရ6ပေါက်မဲမှုနေတဲ့သက္ကာရတိလို့ဘုန်းကြီးစောကြီးကပြောခဲ့ဒွါရ6ပေါက်မှာယခုကဲ့သို့ဖြစ်တာပြက်တာမမြင်ဒိဋ္ဌိ3မျိုးမင်းမှုပေါ်ကြအဲပုဒ်ဒီခါမှာပုဒ်ဒီခါဆိုတော့ယခုရောင်ရင်ဝယ်ရင်သားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့ခြေရင်ခင်ရင်ပေါ့ဗျာအဲ့ဒီအချိန်မှာဖြစ်ပေါ်တဲ့ဓမ္မတွေစိတ်တွေဟူသေးပေါ်မှာဒိုင်းတခါကျော်တော့ဥမာရင်တော့ဘယ်လိုမင်းမှုနေမကပါဘူးသတ္တရလည်းမင်းမှုဥစ္စေရဒိုင်းဒါဖြင့်ဒကာဓမ္မဒိဋ္ဌိ3မျိုးမင်းမှုသိရမလားဒါပြန်ဝိပဿနာလို့မဟုတ်တဲ့ပုဂ္ဂိုလ်များမှာအဲဘုရုလောက်ခံဖြစ်နေတော့ဒိဋ္ဌိသုံးမျိုးဣလကံဖြင့်နေတော့တကယ်အပင်ငယ်ကိုအမြဲတမ်းဒီဂရီချပေးနေတဲ့တရားသူကြီးလက်အောင်ပါသူရောက်ဘာလို့ဆိုးတယ်ဆိုတာပေါ်ကြအဲ့ဒါကြောင့်အများတို့ရှင်းမြောက်ပြောတယ်မယူပါနဲ့တော်သေးတယ်တော်သေးတယ်အတော်ကံကောင်းတယ်အတော်ပါရမီရှိတယ်ဆိုတာဘုန်းကြီးများကရှင်းမြောက်တာလားတဲ့ဖြစ်တဲ့ ngại ပြောတာလားအဲ့ဒါဖြင့်ဒကာဓမ္မတို့ဒွါရ6ပုံမှာလာပြီဓမ္မတွေအများတို့ဖြစ်ပြည့်ရှိပါလိမ့်မယ်။မှန်ပါဗျာ။ဖြစ်ပြည့်ရှိလိုက်တဲ့အခါကျတော့ဒကာဓမ္မတွေသိတဲ့အချိန်အဖြစ်ဖြစ်တယ်ဆိုပြက်ကြတယ်။ဟောဖြစ်ပြီ။အော်ပြက်ပြီဆိုတာလေဒကာဓမ္မတွေကပေါ်တဲ့စိတ်ပေါ်တဲ့ဝေဒနာပေါ်တဲ့ယူကြိုက်တာရှိ။မှန်ပါဗျာ။မင်းတို့ကဖြစ်ပြည့်တဲ့နောက်ပဲရှုရှုပေးပါဒကာဓမ္မတို့ပေါ်တဲ့ဓမ္မတွေကိုဖြစ်ပြည့်တာရှုပေးပါ။မှန်ပါဗျာ။ရှုပေးလိုက်လို့ချင်းချင်းဘာလို့နေတာတော့မင်းများလဲမှန်ပါဘုရားခင်ဗျားတို့ကလည်းဥပဒနာရှုပ်နေတာလို့ပြောလို့မှန်ပါဘုရားဒီလိုမပြောပါနဲ့တဲ့ခင်ဗျားတို့စိတ်ထဲဆုံးရဲ့ချထားကြရဒိဋ္ဌိပတ်နေတာလို့ပြောပါမှန်ပါဘုရားဘယ်လိုပြောကြဒိဋ္ဌိပတ်ပါဟာဒိဋ္ဌိပတ်တော့ဘာကျေးဇူးရှိကြတော့လို့မေးတော့အိုဒိဋ္ဌိပတ်မှနိဗ္ဗာန်ရတယ်မှန်ပါဘုရားရှင်းမလားမှန်ပါဘုရားဒိဋ္ဌိပတ်မှနိဗ္ဗာန်ပါအဲပထမနိဗ္ဗာန်လို့ကျန်ဘာလို့ကဒိဋ္ဌိပတ်ဒါဖြင့်ကနာကိုယ်ထဲမှာဝေဒနာပေါ်လေဝေဒနာကြိုက်တယ်ဘုရားဝေဒနာပေါ်တိုင်းပါလို့ကဒိဋ္ဌိပဲမျိုးသတ်ရှင်းမလားရှင်းပါဒိဋ္ဌိသုံးမျိုးသတ်လို့ရှင်ပရမနိဗ္ဗာန်ရတယ်မရတယ်ရှင်းပါရှင်းပြီနော်ဒါဖြင့်ဒကာဓမ္မလူသံဃာမှာစိတ်တွေပေါ်နေပြန်လေဒီစိတ်ပါလို့ကမရွတ်ရင်ဘယ်လိုမင်းမှုမရှင်းလဲရှင်းလိုက်လို့ရှင်ဒိဋ္ဌိသုံးမျိုးပြန်ဒါဖြင့်နိဗ္ဗာန်ဝေးသလားနေသလားရှုတဲ့ပုဂ္ဂိုလ်မှာမရှုတဲ့ပုဂ္ဂိုလ်မှာဝေးပြီးတော့သူကသင်နေရတာနေတယ်ကြောက်စရာသိမ့်မကောင်းလားဒါကြောင့်တရားဓမ္မတို့ယနေ့ဒိဋ္ဌိသက်သက်ဖြုတ်ပေးနေတယ်ဆိုတာသဘောကျအဲ့ဒီဝိသတ်ဆက်ဖို့ကမဆက်နိုင်ဘူးနိုင်သိနေပြီကဲယနေ့ဒီရင်တော့ကြပါ